င်္ဂလာပါရှင်။ Listeners Heaven Channel ကပြန်လည်ကြိုဆိုလိုက်ပါတယ်။ကျမဗန္နာလေးဖြစ်ပါတယ်ရှင်။ဒီနေ့မှာတော့ညတန်းတည့်ရဲ့တကုံးဝိတ္ထတော်များတွေကနှောင်ဖွဲ့တွေ့တာဆိုတဲ့ဝိတ္ထတော်လေးအကြောင်းဖတ်ပြပေးမှာဖြစ်ပါတယ်။ဥလပူရွာကလေးကစားလိုက်ပူကြီးပထမဆုံးအလုတ်ဝင်ရတဲ့ရွာကလေးဖြစ်တယ်။မထင်မရှားတေးတိန်တဲ့ရွာငယ်စတဲ့ပုဂ္ဂလိဖြစ်ပါတယ်။ဒါပေမဲ့ဒီရွာကလေးရဲ့အနီးမှာမဲနယ်ဆိုင်ရုံတယောက်ရှိတယ်။မဲနယ်ဆိုင်ရုံပိုင်ရှင်ဥယောပတိုက်သားရဲ့ကျိုးပန်းအထုံးမှုလေဒီရွာလေးမှာစားပိုးရက်တစ်ခုရှိလာခြင်းဖြစ်တယ်။စားလိုက်ပူကြီးမှာကလကတားမှဖြစ်ပါတယ်။မြို့ကြီးပြကြီးမှာရွာကလေးကိုရောက်လာတဲ့အခါမှာစားလိုက်ပူကြီးကကုန်းပေါ်မှာရောက်နေတဲ့ငါးတကောင်လိုဖြစ်နေတယ်။သူစားလိုက်လွတ်ထားတဲ့နေရာလေးမှာမဲမောင်နေတဲ့တန်ငယ်မို့အင်္ဂလိပ်တလုံးဖြစ်ပြီးအနည်းမှာတောအုပ်တစ်ခုနဲ့တူပင်တို့ပေါင်နေတယ်။ရေကတ်တကန်ရှိတယ်။မဲနယ်ဆိုင်ရုံမန်နေဂျာနဲ့အလုပ်သမားများမှာအချိန်အားတွေလိုမရှိ။ဒါပြင်သူ့လိုမြို့ကြီးသားလူကြီးလူကောင်တရားအဖို့အပောင်းဖော်လုပ်ဖို့ရပွဲလဲမရှိတင်းလို့ဆိုရင်ကလကတားမြို့သားကြီးကအပောင်းတင်းမဆန်တာကြောင့်မဟုတ်သူမယောင်ဖူးတဲ့နေစိတ်ပယ်စိတ်မှာအထာမကျတာကြောင့်တယောက်တည်းပဝင်မြင့်အထာမကျတယ်လို့ဖြစ်နေခြင်းပဲဖြစ်ပါတယ်သူစားတိုင်းမှာအလုတ်ရယ်လို့မညာဆဆမရှိပါစားလိုက်ပူကြီးကတခေါက်တရံမှာကြပြအတူဆလေးတွေကိုဆက်ပိုင်သူ့ကြပြများမှာငယ်စဉ်ကကျင်းနူးလွမ်းမောစရာအကြောင်းများကိုရေးဖွဲ့ထားတဲ့ကြပြများပဲဖြစ်ပါတယ်ပေရဖူးကလေးတွေရွှေနှုတ်တကလေးတွေဝေစားတပင်များပေါ်မှာရွှေနုကလေးတွေလေတိုးလို့တီတိုးစကားဆိုတဲ့ကောင်းငင်မှာတင်တိုက်တွေရွှဲလွင့်နေကြပုံစတာတွေပဲဖြစ်ပါတယ်တထောင်တညပုံမြင်တွေကဘလူးကြီးတကောင်ကတပင်တွေကိုဆွဲနှုတ်ပစ်ပြီးကက်တရားစီလမ်းကြီးတွေမိုးအထိတိုက်ကြီးတွေကိုတင်းနေရတွေးမှလာပြီးနှိမ့်ချင်းညချင်းစောက်ပေးလိုက်ရင်တပိုင်းတည်နေတယ်စားလိုက်ပူကြီးရဲ့ဘွားကချက်ချင်းဆိုပြေးလမ်းဆက်လာမယ်ထင်ပါတယ်စားလိုက်ပူကြီးလာကမှလွန်စွာနေပါပါတယ်စားလိုက်ပူကြီးကထမင်းကိုကိုရံချက်ပြုတ်တယ်ဒါပေမဲ့အခြားအိမ်ဝကိစ္စတွေကိုတော့ရွာရင်းမှမိမမိကောင်မလေးတယောက်ကလာလုပ်ပေးပါတယ်။လကအဖြစ်သူ့ကိုထမင်းကြည့်ရတယ်။ကောင်မလေးရဲ့အမိမရှားတန်းဖြစ်ပြီးအသက်မှာ23နှစ်ခန့်ရှိပါတယ်။သူ့ကိုယူမဲ့ယောက်ျားဆိုလို့ရှေ့ဟဲလည်းမတူပါ။ညနေသူ့နားယူတဲ့အချိန်မှာရွာထဲမှာရှိတဲ့နွားတစ်ကိုများမှမိခိုးတွေတလူလူထွက်စားပြူပါတယ်။ချုံများထဲမှာပရစ်တွေမြည်နေကြပါတယ်။အဝေးရာဘက်စီကဘုံတန်ရကွေးတန်နဲ့စုရှကျဲလောင်းနဲ့တဆင်းဆိုတဲ့များကိုကြားရပါတယ်။အဲဒီနောက်အမောင်နဲ့မှတယောက်ထဲထိုင်ပါတယ်။တင်ရွက်လွတ်တန်ကြားလေကြပြဆရာကရစ်ခုံချင်တလို့လို့ဖြစ်နေသေးတယ်။စာလိုက်ပူကြီးကအားနေတဲ့မှန်အင်္ဂလိပ်တလုံးကိုအခန်းနောက်မှာထွန်လိုက်ပြီးရှားတန်းရှားတန်းလို့ဩခေါ်လိုက်ပါတယ်။အခန်းပြင်ဘက်မှာအစင်းနစ်ဆောင်နေတဲ့ကောင်မလေးကသူ့ခေါ်တန်ကိုကြားသည့်တိုင်တခွန်းခေါ်ယုံနဲ့ရောက်လာသည်။နှခွန်းလောက်ခေါ်မှရလာတပိုင်လာပါပြီတာပါဘူးနင်ဘာလုပ်နေရလဲမင်းမွေးနေရရှင့်နောက်မလို့ငါတမကူအိုးကိုယူခဲ့စမ်းခဏကြာတော့ယာတန်းကပန်းရီဖောင်းနေအောင်တမကူအိုးရဲကမိခဲရီကိုတဖူးဖူးမှုန့်ရင်ရောက်လာတယ်စားရဲဘူကြီးကသူ့လက်မှာတမကူအိုးကိုလှမ်းယူရင်အမတ်တမနဲ့ဟက်ကောင်မလေးနင်မေကိုမှတ်မိသေးလားထို့သူမေပါရင်အဲ့ဒီမှာဇလန်းရှည်ကြီးရဲ့အစာပဲဖြစ်ပါတယ်ယာတန်းကသူ့ဘဝဇလန်းတချို့ကိုမှတ်မိတယ်တချို့ကိုတော့တတိမရတော့သူ့အဖေကိုတော့နည်းနည်းမှတ်မိတယ်အကြောင်းကတော့အဖေကသူ့ကိုအမေကချစ်တာထက်ပိုချစ်တာကြောင့်ဖြစ်ပါတယ်အဖေကတနေ့ကအလုပ်ပင်မမတ်လုပ်ပြီးအိမ်ကိုပြန်လာတတ်တယ်အဲ့ဒီညနေခင်များကိုရှာတဲ့ကောက်ကောက်မှတ်မိနေတယ်ရှာတဲ့ကစကားပြောရင်စားလိုက်ဘူကြီးရဲ့ချင်းရဲ့ကျမ်းပေါ်မှာအသာထိုင်နေသူ့မောင်ငယ်လေးအကြောင်းကိုပြောပြတယ်မိုးရီသိမ့်ထန်စွာရတဲ့တနေ့မှာသူ့မောင်နှမနှစ်ယောက်ကရေအင်္ဂလိပ်တာအိမ်ဒီမှာထိုင်ပြီးတကန်းကြောင်လေးနဲ့ငားများနဲ့ကစားနေကြတယ်။ရှာတဲ့ဒီအဖြစ်အပျက်များကိုတခြားသောအဖြစ်အပျက်များထက်ပုံလို့မှတ်မိတယ်။ဒီလိုစကားကောင်းနေကြပြီဆိုရင်သူတို့ကတော်တော်နဲ့ထမင်းမဆာဖြစ်ကြတော့စားလိုက်ဘူကြီးမှပြင်လို့ထမင်းဟိမချက်ချင်းအဲဒီခါသူ့အတွက်ရာတဲ့ကမီးဖော်ပြီးရိုတီမုတ်လုပ်ပေးတယ်။အဲဒီနောက်မနက်ကကြံတဲ့ဟိနဲ့စားလိုက်ကြတယ်။တခါတလေမှလည်းစားလိုက်ဘူကြီးကအခန်းနောက်မှာရှိတယ်။တစ်သားခွေးချီကလေးတစ်လုံးပေါ်မှာထိုင်ကသူ့အိမ်အကြောင်းသူ့ညီလေးသူညမငယ်အကြောင်းသူ့မိအကြောင်းတို့ကိုပြပြတတ်တယ်။တရက်တရာမှာလာနေလို့သူ့အိမ်ကိုတော်တော်လန်းပုံရတယ်။စားလိုက်ဘူကြီးကသူ့မိသားစုကိုအမြဲလိုလိုတတိယနေတယ်။ဒါပေမဲ့ဒီအကြောင်းများကိုမင်းနဲ့ဆယုံမအရာရှိများကိုပြောပြခြင်းမပြု။စားမတက်ပေမတက်တိုးရသူငယ်မကလေးကိုပြပြရခြင်းမှာအကြောင်းမဟုတ်ပါ။စားလိုက်ဘူကြီးရဲ့စကားတို့ကိုနားထောင်ရပါများလာတဲ့အခါမှာယာတန်းကစားလိုက်ဘူကြီးရဲ့မိသားစုဝင်များကိုသူ့ခေါ်သလိုပဲအမေမောင်လေးညီမလေးလို့တင်းရင်တနည်းခေါ်မိတယ်။သူ့စိတ်ကူးနဲ့သူ့တို့ရုပ်ပုံများကိုသူမှန်းကြည့်တယ်။မိုးဦးတို့နေတာတဲ့တနည်းမှာလင်းညင်းကတတုံတုံတိုက်နေပါလေ။နေချီတဲမှာမျက်ခင်းတို့ကဆင်းဆူနေကြတယ်။တပည့်များစီမှာ
သိရနဲ့ကမွေးထုံနေတယ်။လေတွဲတဲ့မြေကြီးရဲ့ထွက်သက်ကပုံနှွေးမွေးပြန်နေတယ်။ကောင်းမာတဲ့ငှက်တကောင်ကခန့်ဝဲဝဲမှလေတွဲတွဲတေးတဲ့တခုကိုထပ်ပြန်တလဲလဲတီချူးနေတယ်။စားလိုက်ဘူးကြီးမှအားနေတယ်။မိုးရေဆွဆွနေတဲ့အယွက်လက်များကတလက်လက်တပါကလေရိပ်မှာကခုန်နေကြတယ်။တိမ်တိုင်းများကအရှုံးပေးသွားကပျော့ပြက်သွားတယ်။မုန်တိုင်းတစ်ခုရဲ့အကျဉ်းချက်များတစ်ဖွဲတဆစီလွင့်မြော်နေကြတယ်။စားလိုက်ဘူးကြီးကဒီရှုကင်းကိုငေးကြည့်ရဲ့ယခုနေချစ်ခင်သူတယောက်ယောက်ရှိလဲကောင်းပါပဲလို့စဉ်းစားနေမိပါ යි ခလလမတေးတပုတ်ကိုအထက်ထက်သီဆိုနေတဲ့ငှက်ကလည်းသူ့လိုပဲကျင်မော်ကိုတောင်းတနေခြင်းဖြစ်မယ်ထင်တယ်တဖြက်ဖြက်တုံရင်နေကြတဲ့တိရမများကလည်းထိုနည်းပဲရှိလိမ့်မယ်ထင်တယ်ကြောင်ကြကြရွာကလေးတူရွာမှာရှိတဲ့လဆာနည်းနည်းသာရတဲ့စားလိုက်ဘူးကလေးတယောက်မှာဒီလောက်စေကုရင်တဲ့အတွေ့များရှိလိမ့်မယ်လို့ဘသူမှထင်ကြမှာမဟုတ်စားလိုက်ဘူးကြီးကရာတန်းလို့လန့်ခေါ်လိုက်တယ်ရာတဲ့ကခလလမှာရှိတဲ့ဩဇာပေတပင်အောက်မှာလဲရင်မမဲ့သေးတဲ့ဩဇာတိတလုံးကိုစားနေပါလေ။တခင်ကလမ်းခေါ်လိုက်လို့ရာတဲ့ကသူ့ထံကိုပြေးလာ၏။နင့်ကောင်ကစာရေးစာဖတ်သင်မင်းမယ်လို့စစ်ကူတယ်။ဘဲနဲ့လဲ။သင်မလား။ထို့တော့မေးပါလေ။ဒီလိုနဲ့အဲ့ဒီနေ့ညနေတညနေလုံးစာလိုက်ဘူးကြီးကရာတဲ့ကိုကာကြီးခောက်ခွေတင်မေးပါလေ။ရက်နဲ့ငယ်ကြမှာတော့ရာတဲ့ကစာလုံးပေါင်းပြီးဖတ်တက်လာပါလေ။မိုးနဲ့သားရဲ့မိုးသီးမိုးပေါများကလည်းရက်တယ်လို့မရှိချောင်းများမြောင်းများကံများတွေမှာရေတွေဖွေးလို့နေပါ යි နေ့ရောညပါမိုးတွေရွာတဲ့ဖားအုပ်တန်းတို့သာစုညံလို့ရှိပါ යි လမ်းများမှာရေအောင်ရကုန်လို့ဈေးကိုသွားလင်းလှိနေသွားကြရပါ යි တမနဲ့မှာတော့မိုးကအစောကြီးရွာချလိုက်တယ်စားလိုက်ပူကြီးရဲ့တပည့်မရာတဲ့ကတေးတကအဝမှာရက်လို့အကြကြီးစောင့်နေတယ်အထိမ်းမခေါ်တန်းကိုတော်တော်လေးမကြားရလို့ရာတဲ့ကစာအုပ်တွေထည့်ထားတဲ့တောင်းကလေးကိုကောက်ပြီးတဲကိုအသာဝင်လာခဲ့တယ်။စာလိုက်ဘူးကြီးကသူ့ကတိပေါ်မှာအိပ်ပျော်နေတယ်။အနားယူနေချင်လဲဖြစ်နိုင်ပါ යි ။ဒါကြောင့်ရာရင်ကတဲပြင်ကိုပြန်ထွက်ရပြင်နေ။အဲ့ဒီချိန်မှာစာလိုက်ဘူးကြီးထံမှအတန်ထွက်လာတယ်။ရာတန်းလို့လှန့်ခေါ်လိုက်တယ်။ရာရင်ကနောက်ကိုပြန်လဲကဒါနာပါဘူးအိပ်ပျော်နေသလားလို့ငေါကောကောနေမကောင်းငါနဖို့စမ်းကြည့်စမ်း။ထို့သောလေတန်းပြပြနေပြောပါ යි ။သူရဲ့ညှုံးငယ်စရာကောင်းတဲ့အထီးကျန်ဘဝမှောင်မဲတဲ့မိုးရသည်မှာစားရိုက်ဘူးကြီးကလူတယောက်ရဲ့ကျဉ်းနာယူရမှုကိုတောင်းတနေတယ်။ချစ်ချစ်တပူနေတဲ့သူ့နှဖူးပြင်ပေါ်ကိုလက်ကောက်ဝစ်ထားတယ်။လက်ကလေးတစ်ဖက်ရဲ့နူးညံ့တဲ့အထီးတွေကိုသူ့တတိယနေတယ်။စားရိုက်ဘူးကြီးကစိတ်မကောင်းဖြစ်ကသူ့အမေနဲ့သူ့ညီမငယ်တို့ကိုတတိယနေတယ်။ဒါပေမဲ့သူ့ဆန္ဒကအချင်းကြီးမဖြစ်ပါ။ယာရင်ကကလေးမလေးတရားမဟုတ်တော့ပါ။ယာရင်ကအမေနေရာကိုယူကစိတ်ဆရာကိုပြေးပင်နေသူ့ကိုစိတ်တိုက်တယ်။စားလိုက်ပူကြီးရဲ့ဂရင်ပေးမှာတညလုံးထိုင်ဆောင်နေဓာတ်စာရုပ်ကိုချက်ပြုတ်ကျွေတယ်တာရာပါဘူးတက်တာရဲ့လားနေကောင်းရဲ့လားထို့သောမကြာခဏမိပါလိရပောင်းမြစာကြားတဲ့အခါမှာပိတ်ချုံနေတယ်စားလိုက်ပူကြီးကနလန်ထဆပြူလာကအပြင်ကိုထဆပြူပါလိဒီရွာလေးမှာဆက်နေလို့မဖြစ်တော်ဘူးလို့ဆုံးဖြတ်လိုက်ပါလိဒါပေမဲ့ဒီရွာမှာမနေချင်ရင်အလုပ်ပြောင်းရွှေ့ဖို့ကြိုးစားရလိမ့်မယ်စားလိုက်ပူကြီးကဒီရွာမှာကျမ်းမာယူတယ်နေထိုင်ရင်မသင့်လျော်ကြောင်းအကြောင်းပြကသူ့ကိုတနေရာကိုပြောင်းရွှေ့ပေးရန်ကလာကတားမှာရှိတဲ့အထက်လူကြီးထံရှောင်းလာတဆောင်ရေးလိုက်ပါရင်ရှာတယ်မှလည်းသူနာပြုတ်စရာမလိုတော့တာကြောင့်သူ့ထုံးစံအတိုင်းစားလိုက်လှုပ်ထားတဲ့တဲကလေးပြင်ပတ်မှာနေရပါလိမ့်တယ်တခါတည်းရန်စားလိုက်ပူကြီးကိုလမ်းကြည့်တဲ့အခါကရင်ပေါ်မှာလှဲလျောင်းနေတော့လကောင်ကလထိုင်ပေါ်မှာငုတ်တုတ်ထိုင်လျက်တော့လကောင်တစုံတစ်ခုကိုအလေးနဲ့စဉ်းစားနေတာကိုတွေ့ရတယ်ရှာတဲ့ကသူ့ခေါ်တန်ကိုစောင့်စားနေတယ်လို့စားလိုက်ဘူးကြီးကလည်းသူ့ပြောင်းရွှေ့မိတ်ကိုစိတ်မရှင်နိုင်စွာစောင့်ဆက်လျက်ရှိတယ်။ရှာတဲ့ကသူ့တခင်ခေါ်မဲ့အချိန်ကိုစောင့်ရင်သူ့ပေးထားတဲ့သင်ငန်းစာများကိုစက်မှတ်လျက်ရှိပါတယ်။တခါတည်းမှာလည်းစာများကိုမှားဆိုမိတယ်။တညနေမှာတော့သူ့တခင်ကရှာတဲ့ကိုလက်ခေါ်လိုက်တယ်။ရှာတဲ့ကသူ့တခင်အနီးကိုအပြေးလွှားလာကဒါရပါဘူးကျမကိုခေါ်သလား။ဟုတ်တယ်မနေ့ဖြန်ကပြောင်းရတော့မယ်။ဒါရပါဘူးပေးဟုတ်သွားမှာလေငါအိမ်ကိုပြန်မှာပေါ့တနာပါဘူးဘယ်တော့ပြန်လာမှာလဲဘယ်တော့မှပြန်မလာဘူးရှာတဲ့ကနောက်ထပ်ဘာမှမမေးတော့စားလိုက်ဘူးကြီးကနေရပြောင်းခွေပေးရန်ရှောက်ထားခဲ့ကြောင်းအထက်မှလူကြီးများကသူ့ရှောက်လာကိုပေးချလိုက်ကြောင်းဒါကြောင့်အလုံးမထွက်ပြီးအိမ်ကိုပြန်တော့မယ်ဖြစ်ကြောင်းပြောပြရည်သူတို့နှစ်ယောက်ကအချိန်တော်ကြာမျှစကားမပြောမိကြအခန်းထဲမှာမှန်အင်္ဂလိပ်ကမိတ်တုံမိတ်တုံလေးလျက်ရှိပါလိမ့်တယ်ဟောင်းအောင်နေတဲ့တန့်ငယ်မိုးပေါမမိုးရီကစီးကြလာကအောက်မှာခံထားတဲ့ကြွေအင်းလုံးနဲ့တဆက်ဆက်ကြနေတယ်။ရှာတဲ့ကထိုင်ရမှဖြင်းညင်စာချကရိုတီမုတ်ဖောက်ရန်မိဖို့တဲ့သူဝင်လာခဲ့တယ်။ရခင်ကလိုတွက်လက်ဖြက်လက်ချင်းမရှိတော့
မိသည့်အတွင်းမျိုးဝင်နာကိုမသိပါစားလိုက်ပူကြီးစားတော့ပြီးတဲ့အခါမှာရာထဲကမိခိုးတစ်ခုကိုကောက်ခံငင်ကမေးလိုက်ပါလေတာနာပါဘူးကျမကိုဘာဘိုးရဲ့အိမ်ကိုခေါ်မသွားနိုင်ဘူးလားစားလိုက်ပူကြီးကရီလိုက်တယ်မဟုတ်ကဟုတ်ကပြောတော့မယ်ဘာကြောင့်ဒီစကားကိုပြောမိဆိုမိကြောင်းကိုသူ့ကိုမရှင်းပြမီအဲ့ဒီညမှာမိမမေသူငယ်မကလေးဖြစ်တဲ့ရာထဲကကောင်းကောင်းအိမ်မပြောနိုင်မဟုတ်ကဟုတ်ကတွေပြောပြီးဆိုတော့စားလိုက်ပူကြီးရဲ့စကားကိုသာကြားရောင်နေတယ်နောက်တနေ့မနက်အိမ်ရမှာနိုးတဲ့အခါသူ့အတွက်ရေချိုးရန်အစင်းနဲ့ပြင်ထားတာကိုစားလိုက်ဘူကြီးတွေ့ရတယ်။စားလိုက်ဘူကြီးကရေချိုးစိတ်ကိုသွားလို့ရေမချိုးပဲမြို့မှာနေစင်ကလို့ညသိရေကိုသာချိုးလဲရှိတယ်။ရတဲ့ကစားလိုက်ဘူကြီးမိသိချိန်မရွာကိုပြန်မယ်ကိုမေးချင်ပင်မယ်။ဘာကြောင့်မမသိမမေးနိုင်ပဲဖြစ်နေပါလိမ့်။ဒါကြောင့်သူပြန်မယ့်အချိန်ကိုခန့်မှန်းနိုင်ရန်ညကလေးကမြစ်စိတ်ကိုသွားပြီးရေခတ်ထားခြင်းဖြစ်တယ်။ရေချိုးတဲ့အချိန်ကိုသိလေပြန်မယ့်အချိန်ကိုခန့်မှန်းနိုင်ကောင်းတယ်။စားလိုက်ဘူကြီးကညရေချိုးပြီးတဲ့နောက်ရာထဲကိုခေါ်ပါရီရာထဲကဖြင်းညစ်စွာဝဲလာကသူ့တခင်ရဲ့မျက်နှာကိုမှော့ကြည့်ရင်အမိန့်ကိုစောင့်နေတယ်ရာထဲနောက်လာမဲ့စားလိုက်ဘူကြီးကိုငါမာခဲ့မယ်ငါလုံးကလို့နင့်ကိုဂယူးဆိုင်ပါလို့ပြောခဲ့မယ်ဟုတ်လားဒီလိုပေါ့ဟဲ့ငါသွားလို့စိတ်မကောင်းမဖြစ်ပါနဲ့စားလိုက်ဘူကြီးကတနာကျင်သာစွာပြောသည်မှန်ပါရီဒါပေမဲ့မိမသားရဲ့နှလုံးသားကိုဘသူနားလည်နိုင်ပါမလဲရာထဲကစူပူကျိမောက်တဲ့စကားများကိုတိတ်တဆိတ်သီးခံနိုင်ပါ යි ။ဒါပေမဲ့ယခုလိုကျနာတနာရီစကားမျိုးကိုတော့သီးခံနိုင်စွမ်းမရှိ။သူ့ရဲ့နှလုံးသားမှာမျက်ရည်များကရှမ်းချလာကပားပြင်ပေါ်သို့စီးကျလာပါ යි ။ဟင်းမပြောပါနဲ့ဒါတာပါဘူး။ကျမကြောင့်ဘသူမှမပြောပါနဲ့။ကျမလည်းဒီမှာမလုပ်တော့ပါဘူး။စားရိတ်ဘူကြီးကရာထဲဒီလိုပြောတာကိုတစ်ခါမှမတွေ့ဘူးလို့အံ့အားသင့်နေပါ යි ။မကြာမီစားရိတ်ဘူအစ်စ်ရောက်လာလိမ့်တယ်။စားလိုက်ဘူကြီးကဒီလိုတစ်ကိုအလုတ်တော်ဝင်နဲ့ပတ်သက်တဲ့ကိစ္စများကိုပြောဆိုနေတယ်။နောက်ရာထဲကိုလမ်းခေါ်ပါလိ။ရာထဲနင့်ကငါဘာမှဟုတ်တိပတ်တိမပေးဘူးသေးဘူး။ခုငါပြန်ကောင်းနေမှာတော့နင့်ကိုဒါလေးပေးခဲ့ခြင်းနဲ့ယူပါ။ထို့သောဆိုကသူ့လက်ထဲမှာခရီးစည်းချံပြီးတလဆာလခကိုပေးတယ်။ရာထဲကမြေကြီးပေါ်ကိုထိုင်ချလိုက်ပြီးသူ့ခြေစုံကိုဖတ်ကတနာပါဘူး။ကျမတောင်းပန်ပါလေ။ကျမဘာမှပေးစရာမလိုပါဘူး။ကျမတောင်းပန်ပါလေ။ကျမတို့ဒုက္ခမရှာပါနဲ့။ထို့သောပြောပြီးနောက်ရာထဲကထွက်ပြေးသွားတယ်။စားရိတ်ဘူဟောင်းကတပြေးချယုံသာတက်နိုင်တော့တယ်။အဲ့ဒီနောက်သူကလွယ်အိတ်ကိုလည်းကထီကိုပခုံးမှထန်းတယ်။နောက်မှအပြာအဖြူချားတတာကိုထန်းထားတယ်။ရာလိုသမားကိုခေါ်ကသူကလေစိတ်ကိုရှာလာခဲ့တယ်။လေကမျက်စိတ်မှာခွာလေပြီ။မြေကမ်းမထီပြင့်နေတဲ့မြေကြီးကသူ့စိတ်ထဲမှာအမိမြေကြီးရဲ့မျက်ရည်များနဲ့တူတယ်လို့ထင်မိတယ်။အတိုင်းစားမရှိတဲ့ဝန်ထဲမှုကသူ့နှလုံးသားကိုထုတ်ဖောက်သွားကအမျိုးမီမဖော်ပြနိုင်တဲ့တောကကကြီးစိုးလျက်ရှိတယ်။သူ့စိတ်ထဲမှာအညာတရတော်သူလေးရဲ့မျက်နှာကတဝဲလေလေဖြစ်နေတယ်။ငါပြန်သွားပြီးခေါ်ခဲ့အောင်မထင်ပါရဲ့။ကောင်မလေးတနာပါရင်လို့စိတ်ထဲမှာတွေးမိသေးတယ်။ဒါပေမဲ့လေပြည့်ပြည့်တိုက်နေပြီးရေစီးတန်နေလို့လေကရွာမဝေးလာခဲ့တယ်။ရွာကလေးကပြက်ွယ်သွားကရွာတုတ်တန်ကလေးကိုမြင်ရတယ်။တတိတမစင်တရားရှိသူတို့အတွက်တော့တရားကိုနှလုံးသွင်းနိုင်ပေလိမ့်မယ်။ဘဝဆိုဒီမှာခွဲခွာခြင်း၊တည်ခြင်းတို့နဲ့ပြီးတဲ့အရာဖြစ်ရာနောက်ကျောင်းပြန်နေလို့ဘာအကျိုးထူပါအောင်မလဲ။လောကကြီးမှာဘသူကဘသူကိုပိုင်နေရှိပါသလဲ။ဒါပေမဲ့ယာရန်အဖို့မှာတော့ဒီတရားသဘောကိုမမြင်နိုင်ပါ။ယာရန်ကမျက်ရည်တွေဝဲလျက်ရှိရာမှာစားလိုက်လှုပ်ထားတဲ့တဲကလေးနီးမှာတရေဝဲဝဲလုံနေမိတယ်။ဒါနာဘာဘူးကပြန်လာလိမ့်မယ်လို့ထင်နေသေးလို့ဆိုတဲ့ကလေးနီမမခေါ်နိုင်မဖြစ်နေပြီလားမပြောတတ်တော့ပါမိမဲတဲ့နှလုံးသားလိုပဲဆိုရတော့မယ်နှလုံးသားကဒီအမမျိုးကိုမရှောင်ခွေးနိုင်ပြီစင်ကြုံတရားကနှလုံးသားကိုတော်တော်နဲ့မရောက်နိုင်ပါနှလုံးသားကမိမြခိုင်မာတဲ့တက်တွေကိုမစိုးတော်တော်နဲ့လက်မခံနိုင်ပါနှလုံးသားကနှစ်သိမ့်မှုကိုဂျပန်ရှာကအတော်မြင်တို့ကိုဖြတ်တဝါမျိုးပြီးနောက်အသွေးသားတို့ကိုဆုပ်ယူတတ်တဲ့တက်တဝါဖြစ်ပါတယ်အဲ့ဒီခါကျမှပဲစိတ်ကမိမိအမကိုမြင်တွေ့သွားပါ ರಿ ။ဒါပေမဲ့အနောက်ဖက်တွေမှာအမြဲဆက်လက်လို့ကြားရောက်နေကြားရောက်လျက်ရှိပါ ರಿ ။နားဆင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။